ဖြောမျိုးမေတ္တာကိုရှာအောင်နေပေးနိုင်တယ်ပေးနိုင်တယ်အမေကဖြောမျိုးမေတ္တာကိုပေးနိုင်တယ်အဲဘာဖေးရလဲကျွန်တော်တို့လိုအပ်တာအကုန်ထောက်ပံ့နေပါပြီဖေးလဲကျေးဇူးတင်တယ်ဖေးကြောင့်လည်းပါအဓိကအမေပေါ့နော်အမေအဖေလည်းဟုတ်တယ်အမေလည်းဟုတ်တော့တစ်ခါမှခံစားတော့အဲ့ဒါပတ်သက်ဟိုဟာပေါ့ဟိုအမကငငယ်လေးတည်းကအဲ့လိုမျိုးပေါ့နော်သူတို့ဖေကအဲ့လိုမျိုးပေါ့နော်ကိုနဲ့အတူတူရှိနေစဉ်တော့လည်းအဲ့လိုပဲပေါ့အလုတ်များတယ်ဆိုတော့ကလေးတွေနားမှာတိတ်မရှိဘူးအဲ့ဒဲကွာအဲ့တော့နည်းနည်းလေးနေသားကြတော့လည်းပါမှာပေါ့နောက်ပြီးတော့ဖုန်းငငယ်လေးတည်းကအခုချိန်ထိဖုန်းဆက်တယ်တခါလေးလဲသူတို့အပြင်မှာလဲတွေ့တယ်ပြူတယ်နောက်ပြီးတော့လိုအပ်တဲ့မြစ်တာတွေလဲပေးတယ်အဲနောက်အဲသူတို့လည်းလိုအပ်တာပံ့ပိုးပေးတယ်ပေါ့နော်သူတို့ဖေရဟိုတခြားဖေတွေလိုမဟုတ်ပါဘူးဘယူဆိုင်ပါတယ်ဘာပဲဖြစ်သူ့ပိုင်းရနဲ့သူတာဝန်ကြီးတယ်ပေါ့နော်ဒီအမီနဲ့တာဘာမှမပတ်သက်ပဲမဲ့ဆိုပြီးတော့အဲ့တော့အမြဲတမ်းကိုရီးယားဒီလိုမျိုးပြောထားတဲ့အတွက်သူတို့ကကလေးတွေကအဲ့လိုမျိုးပေါ့ချိုးသေးတယ်ပေါ့နော်ဟုတ်ကဲ့ပြောပြပါဦးအမေကိုတော့တကယ်လေးစားပါတယ်ဘာလို့လဲဆိုတော့အမေကိုဒီလိုမျိုးဖေပေါ့နော်ဒီလို single mother တယောက်နေနဲ့အမေကရက်တည်နေရဲဆိုတော့အမေတို့တစ်ခါမှအားမငယ်ခဲ့ဘူးပေါ့နော်အဲ့တော့ဒီလိုအားမငယ်ခဲ့ဘူးဆိုတာလေအမေကတမီးကိုပြည့်ပြည့်စုံစုံနဲ့လူလေသည်မရှိအောင်ထားလို့ပေါ့နော်အဲ့တော့အမေကိုလည်းတကယ်ကိုအားကြရဲတကယ်လည်းလူလေဟိုတကယ်တမီးရဲ့ idol တယောက်ပေါ့နော်အဲ့တော့အရန်ရဲရင်နဲ့အမေကတယောက်ဖြစ်တဲ့အတွက်လေးစားပါတယ်လို့ဟုတ်ကဲ့ပါနော်ဘယ်လိုအင်တာဗျူးတူပါဖြစ်ဘူးလေအမေပေါ့ကျွန်တော်ကဘာလို့စာတယ်လဲကွန်ပျူတာတော့ပြောလို့ရတယ်အဲ့ဒါကြောင့်ဘုံစိတ်ဆက်တော့ပြောပြတာအဲ့ဒါကျွန်တော်ကတော့တာမီနှစ်ယောက်ကအဲ့လိုတိတ်မဆွတ်ဖောက်ပါဆက်တာအဲ့လိုအယမ်းပွင့်လဲဘယ်လိုပဲဖြစ်ဖြစ်ဒီတော့သဲဂျုံကန်လာကြပြီဆိုတော့ကျွန်တော်ကတော့ဘာမှမပြောချင်ဘူးအဲ့လိုဆိုလက်ခံလက်ခံတာဆိုတာထက်ဘယ်လိုကောင်းလဲတိတ်ပြီးယူမဆိုင်ဘူးဒါမင်းရွေးချယ်မှုတွေကကိုကလက်ခံတာကိုစူးစမ်းရတော့အဲ့လိုလည်းမဟုတ်ပါဘူး။ကျွန်တော်ပြောမယ်။အမေကအဲ့လိုယူမချင်ဘူး။ကျွန်တော်ကြော်ယူမချင်ဘူး။ဟုတ်လား။ဒီလိုဆိုရအောင်လေ။ကျွန်တော်ကြော်ယူမချင်ဘူး။ဒီရော။တို့နှစ်ယောက်ကဆရာကြီးတွေလေ။အဲ့တော့မိဘကမှတမီးကပထမပဲပေါ့နော်။အဲ့တော့ယူချင်လို့လည်းမရပါဘူး။တမီးကိုရှိနေရော။အဲ့တော့ဘာလို့လို့တမီးတို့ကိုအရင်ပြောရမှာပဲ။အဲ့တော့ဟုတ်။အမေကပြရအောင်။ဒီရပါရတော့ထုတ်လာတယ်။ဘယ်လိုကြောက်ရတော့ဘာလုံးဝမဟုတ်ဘူး။ဟုတ်တယ်ဟုတ်တယ်။ဘာလို့လဲဆိုတော့အမအစရံလည်းပြောထားတယ်လေ။အမရဲ့ဘဝမှာသူတို့ကအဓိကပဲ။ဆိုတော့အမရဲ့ရှေ့နာကက်လည်းသူတို့ရဲ့ဖန်တီးမှုပုံပေါ်မှာပဲမူတည်ရယ်။အဲ့တော့သားတို့ကောင်းအောင်လုပ်ရင်သားတို့သမီးတို့ကောင်းအောင်လုပ်ရင်တော်အောင်လုပ်ရင်အမေကနာမည်တက်မယ်။သားတို့သမီးတို့သိရမလား။တခုခုလောက်တာနဲ့သားသမီးမကောင်းမိဘကောင်းဟုတ်တယ်မလား။အေးအဲ့တော့ကာကြရင်အမေပဲဟွာဖြစ်မယ်။ပြောခံရမယ်။single mother ဆိုတဲ့အတွက်ပို့ပြီးတော့လူတွေကပြောကျင်ကြတယ်အဲ့လိုမျိုးပေါ့ဆိုတော့ဒါသားသမီးနဲ့မိဘဆိုတော့တွန်တွဲနေတာလေအဲ့တော့သူတို့ကကိုယ့်ကိုချုပ်တယ်လို့ကိုယ်ကလည်းသူတို့ကိုအဲ့လိုမျိုးပေါ့နော်ဆိုတော့ဒါတယောက်နဲ့တယောက်ကဟိုဖေးမရုံပါပဲဟုတ်ကဲ့ပါငါဆိုရင်လည်းဆက်ပြီးတော့ဒီကတော့မသားတရားဆိုင်တော့ပြေးပြေးပြောပြပါဦးဟုတ်ကဲ့အခုလိုမျိုးပေါ့နော်ဒီမိသားစုလိုက်ပေါ့နော်အခုလိုမျိုးစကားပြောကြခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ယနေ့အချိန်ထိပေါ့နော်ဟောအမားတို့မိသားစုအားလုံးချစ်ပေးတဲ့ပရိသတ်တွေအားလုံးပေါ့အနေနဲ့ရမှာရှိရဲ့ပရိသတ်တွေအားလုံးအထူးပဲကျေးဇူးတင်ပါတယ်လို့ဟုတ်ဆက်ပြီးတော့လည်းအားပေးကြပါဦးလို့ပြောကြပါတယ်ရှင့်